ကျွန်တော်နာမည်ကတော့ဒိုင်တာပိုင်းကြီးပါဒီဥပဒဇကားကိုရိုက်တယ်ကျွန်တော်ရေးတာလည်းကျွန်တော်ပါပဲမောင်ယူပါပြီတာလည်းကျွန်တော်ပါပဲအဲ့တော့ကျွန်တော်ဒီဇကားလေးကတကယ်တဲ့ညီမနိုင်ငံမှာဟိုပြိသက်တွေတိတ်တိတ်တူအားပေးခဲ့ကြပါတယ်အခုဒီဟိုလာပြတယ်ဆိုတာလည်းကျွန်တော်နိုင်ငံကလူတွေညီမဒီစင်ကာပူကအများကြီးပါအဲ့တော့ဒီကျွန်တော်ဘာသာနဲ့ကင်းဝေးနေကြတဲ့ညီမလူမျိုးတွေအားလုံးကိုဘာသာသာသနာရဲ့အနှစ်သာရကိုမြင်စေခြင်းနဲ့စေရနာနဲ့ဒီမှာလာပြတာပါအခုလည်းဒီမှာအမရောင်းနေတာကျွန်တော်ကြည့်တော့တကယ်လည်းဝမ်းသာပါတယ်တော်တော်များများရောင်းမိနေပါပြီအဲ့တော့ဒီမှာထပ်ဖြစ်တာလေးကကျွန်တော်တို့ဒီနိုင်ငံမှာကျွန်တော်မြန်မာလူမျိုးတွေဒီဇာကားကိုကြည့်ရှုရင်းနဲ့ကျွန်တော်ထပ်ပြီးတော့စေရနာပေါ့တုံ့ပြန်တာပေါ့လေဗုဒ္ဓဂါယခီးစဉ်အတွက်ကိုကျွန်တော်တို့15ရက်15 14ညအဲ့15ရက်ခီးပေါ့အဲ့ဒါကိုကျွန်တော်တို့ပို့ဖို့စီစဉ်ရှိပါတယ်အဲ့တော့10ဦးမဲနိုင်ပြီမှာအဲ့စေဦးမင်းနဲ့ပြိမဲ့တမဒီစင်ကာပူကလူတွေပါကျွန်တော်တို့အခုအကျုံးဝင်သွားပါပြီအဲ့တော့နောက်ဖက်ကဒါကြီးတဲ့လူတွေအားလုံးကိုကန်ဆာမက်တစ်ဆောင်စီမက်တစ်ဆောင်ကန်ဆာမက်တစ်ဆောင်စီကျွန်တော်တို့ထည့်ပြီးတော့ပုံထဲမှာကျွန်တော်တို့ထည့်ပြီးတော့လကုံမှာကျွန်တော်ဖွင့်တော့မှာပါအဲ့တော့စင်ကာပူကလူတွေလည်းကန်ထူးနိုင်ကြပါစေဆုတောင်းပါတယ်ပြီးတော့ဒီကိုလည်းပဲတရုတ်ဆောင်လေးဖြစ်တဲ့ဒီဇာကားရဲ့ဘုံကြီးကြီးနေရာမှာအင်မတန်မှတကယ်ကိုသီလသမာဓိပညာနဲ့ပြည့်စုံသွားတဲ့ရဲကူးခဲ့တဲ့ခိုင်တူးသားနောက်ဇာတိနောက်ပြီးတော့နန်းစုဦးခင်စာကြီးကျော်တို့မနေ့ကရောက်လာပါလိမ့်မယ်ပြိသက်တွေကိုလာရောက်တွေ့ဆုံနှုတ်ဆက်ကြပါလိမ့်မယ်အကုန်လုံးဟိုဖိတ်ခေါ်ပါတယ်ဗျာဒါအားပေးကြပါပြိသက်နဲ့ meeting ပဲချိန်လဲ၄နာရီပါလက်ကျန်မှာ၄နာရီအဲ၄နာရီမှာပေါ့နော်အဲ့တော့၄နာရီမှာကျွန်တော်တို့သူတို့နဲ့တွေ့ဆုံပါလိမ့်မယ်အကုန်လုံးကျွန်တော်တို့လက်မှတ်ထိုးပြီးမှဓာတ်ပုံရိုက်ကြမယ်ပြီးတော့ကျွန်တော်တို့ဒီဇာကားကြီးကိုလာပေးတဲ့လူတွေအားလုံးကိုကျွန်တော်တို့ဝန်သားအားရကျူဆိုကြမှာပါလို့နော်အားပေးကြပါအားပေးကြပါအောင်လို့ဖိတ်ခေါ်ပါတယ်နော်ဒီဇာကားကိုလာကြည့်တဲ့လူတွေကကန်ဆာမဲလဲပေါက်ကြပါစီမပေါက်ခဲ့တဲ့လူကလည်းဒီဇာကားဒီသာသနာပြုခီးစည်ကြီးပေါ့ကျွန်တော်ဗုဒ္ဓဂါယခီးစည်ကြီးကိုအတွက်ထောက်ပံ့ပေးတဲ့သာသနာပြုတဲ့လူတွေဖြစ်ပါပါအော်ဒီဇာကားကိုကြည့်လိုက်လို့ရှိရင်လည်းပဲဇာကားထွက်တာနဲ့ဒီဇာကားနဲ့ရိုက်ကူးခဲ့တဲ့ကျွန်တော်တို့ဘောမှာတကယ်ကိုကျေးဇူးတင်ပါလိမ့်မယ်ကျွန်တော်တို့တကယ်စေနာအပြည့်ဝနဲ့ရိုက်ခဲ့တာပါစီးပွားရေးမဟုတ်ပါဘူးနော်ကိုလည်းဒီထက်မကအောင်မြင်ပါစေလို့ဆုတောင်းပါရဲ့ဖီလာစုနဲ့ပြည်ပါစေမှာရဲ့ဟုတ်ကဲ့ဒါကြည့်ကြပါနော်